ဒံဂျီနိုအလုံးပဲမိင်္ဂလာပါအနီမတ်စ်အနမီကလည်းပြန်လေကျူဇူလိုက်ပါရတယ်။ကြောင့်ဒီနေ့ဆက်ပြမယ့်အနမီကတော့ချိန်ဆမဲ့စီဇွန်ဝိုင်းရဲ့အပီဆိုဒ်တမ်းမဲ့ဖြစ်ပါရတယ်။အာကီနိုလာတော့သူကစေုံရောက်နေပြီ။ဘေးမှာတော့ဒန်ဂျီရဲ့ပါဝါကသူ့ကိုလူနာဆောင်လုပ်ပေးနေတယ်။ဒန်ဂျီရဲ့ပါဝါနဲ့လူနာတွေပေးထားတဲ့ပန်းသီးတွေကိုမှုနေကြပြီးအာကီကအခြေအနေကိုမြင်တော့ဒန်ဂျီက"သူတို့တင်းဖိုးကကိုဘယ်နီနဲ့မာတูกာပဲအသက်ရှင်ကြံခဲကမာတูกာကလည်းလုထုတ်သွားခဲ့ပြီလို့ပြောတယ်"။ပြီးတော့ဒန်ဂျီက"သူနဲ့ပါဝါကိုမာကီမာကခေါ်နေတာကြောင့်သွားတော့မယ်လို့ပြောပြီးအာကီကိုပန်းသီးသလုံးပေးခဲ့တယ်"။ဒန်ဂျီရောခန်း ဟင်းနဲ့ပဲချန်ချောင်းပြောတယ်။အဲနောက်မှာတော့သူလဲဆေးလိတော့ဘုတ်လုံးနေပြီးဟီမဲနိုကိုတရိရသွားတာကြောင့်ငူနေခဲ့ကာအခန်းရှိမှာရက်နေတဲ့ဒန်စီလဲအာကီငူနေတာကိုသတိသွားတော့အခန်းထဲကမှမဝင်တော့ပဲနဲ့ထွက်သွားခဲ့တယ်။အဲမှာကောင်မလေးတစ်ယောက်ဝင်လာတော့အာကီလဲအံအောသွားတယ်။သူမကဟီမဲနိုရဲ့ညီမဖြစ်ပြီးဟီမဲနိုသူမစီပို့ထားတဲ့စာရီကိုအာကီကိုပေးဖက်လိုက်တယ်။ခဏနေတော့အာကီစီကိုကူတိုကလူညယောက်ကယောက်လာပြီးအာကီကမြေခွေးအစွမ်းကိုမသုံးနိုင်တော့တာကြောင့်ဒေဗဟန်တာဖြစ်ဆက်လောက်အောင်မှလာလို့မျှလိုက်တယ်။အာကီကဆက်လောက်မယ်လို့ပြောတာကြောင့်သူတို့လဲအာကီနဲ့အကင်ကြီးမဲမိဆက်ကိုရှာဖို့ထွက်သွားခဲ့တယ်။တစ်ဖက်မှာ သူကဒန်စီရဲ့ပါဝါကိုမေးခွန်းနေမိတယ်။သေပြီလို့ထင်တာ။ထရိုနီယားလုံရဲ့အဖြစ်ကိုသဘ <laughs> ောကျသွားပြီး ICB ကမာကီမာကိုပြန်ခိုင်းလိုက်ကဒန်စီရဲ့ပါဝါကိုစပြီး train နေ။ ICB ကသူကအတော်ဆုံး devil hunter ဖြစ်တာကြောင့်သူ့ကိုတက်နိုင်တဲ့မိစ္ဆာကလည်းအတော်ဆုံးပဲလို့ပြောပြီးဒန်စီရဲ့ပါဝါကိုသူ့ကိုနိုင်အောင်တိုက်ခိုင်းတယ်။ဒန်စီရဲ့ပါဝါလည်းတိုက်ဖို့ပြင်လိုက်ပေမယ့် ICB ကလှည့်မြန်စွာပဲထရိုနီယားလုံကိုတက်နိုင်ခဲ့တယ်။ လဲခ <Mile dizzy> ျသွာ the းတ <gel apan reuse finale> <mo ans cript> ဲ့တန်ဂျီရဲ့ပါဝါကိုတွေးတိုက်လိုက်ပြီးတွေးရသွားတဲ့တန်ဂျီရဲ့ပါဝါလည်းပြန်ထလာခဲ့တယ်။အဲ့ဒါနဲ့သူတို့နှစ်ယောက်လည်းခိရှိဘီကိုနိုင်ဖို့အစမ်းကုံကြွစားပြီးမယ်။ခိရှိဘီကသူတို့ကိုအခနဲ့ဆဲကြောင်တတ်ခဲ့ပြီးညာဘက်ရောက်မှတန်ဂျီရဲ့ပါဝါလည်းအိမ်ပြန်ရကသူတို့နှစ်ယောက်လည်းခိရှိဘီကိုနှာယူနိုင်မယ်နေလန်းတွေကိုစဉ်းစားရင်းနဲ့အင်ကိုပြန်နေ။နောက်နေ့ရောက်တော့သူတို့နှစ်ယောက်အိမ်ကိုခိရှိဘီကရောက်လာပြီးသူတို့လည်းတိုင်ပြန်ထားတဲ့အတိုင်းခိရှိဘီကိုတိုက်ဖို့ပြင်တယ်။အင်ရှင်းရောက်တော့ပါဝါကအိမ်ထဲကနေလှမ်းနဲ့လှမ်းပြတ်လိုက်ပြီးခေါင်းပါကိုလည်းလှမ်းနဲ့လှမ်းထိုးလိုက်တယ်။ဟိုချီကအကုန်လုံးကိုရှောင်ပြီးနောက်ကနေရောက်လာတဲ့တန်ဂျီကို တန်စီလည်းလဲကြသွားခဲ့ပြီးအဖိုးကြီးကသူတို့တို့အတွက်ဒီလောက်ပဲလို့ပြောပြီးထွက်သွားခဲ့တယ်။တန်စီတို့လည်းနားချိန်ရပြီဆိုပြီးပြောင်းနေတော့တန်စီကိုဒါနဲ့လမ်းပြလိုက်က ကျသူရဲစကားကိုမယုံမှုနဲ့လှမ်းပြောလိုက်တယ်။တပတ်မှာတော့အာခီကပို့ပြီးဆုံးအကြီးမာတဲ့မိษาနဲ့ဧည့်ယူလို့ဖို့အတွက်မိษาတွေဖန်ထားတဲ့နေရာကိုရောက်လာခဲ့ပြီးအာခီတို့ဆီစဉ်ပေးထားတဲ့မိษาကတော့ future develop လို့ခေါ်ပြီးအမိษาနဲ့ဧည့်ယူလို့ခဲ့တဲ့လူ၂ယောက်မှာတယောက်ကတက်တန်းတဝဆုံရှင်ခဲ့ပြီးနောက်တစ်ယောက်ကတော့မျိုးလုံးလုံးအပါဝင်အနံ့နဲ့အခြားတာခံနိုင်စွမ်းတွေပါဆုံရှင်ထားကြအောင်ပြပြတယ်။အာခီကတော့ queue မဆိုင်ပဲနဲ့မိษาရှိတဲ့အခန်းထဲကိုဝင်သွားရင်းနဲ့အပီဆိုဒံလည်းပြသဆုံးသွားခဲ့တယ်။အစုံနှိ့ရှုပေးခဲ့ကြတဲ့အတွက်တငငယ်ချင်းတို့အားလုံးကိုအထူးကျေးဇူးတင်ရှိပါရယ်။